ားတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ MNU YouTube Channel လေးကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်။ဒီနေ့မှရွေးချယ်ထားတဲ့ဖြည့်ရမှန်ဇလံကောင်းလေးတစ်ပုဒ်ဖြစ်တဲ့ကျမဤသားကောင်းများလို့အမည်ရတဲ့ရင်းနှင်းဘွေရာအိမ်ောင်ရေးဇလံကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကျမဤသားကောင်းများကံရီပြင်းရှိကြာပန်းနှင့်ရေကညွန်းတို့ကလေပြေအဝေးမှာရေလိုင်းလေးများနဲ့တူရင်းလွှဲနေကြတဲ့ရေကန်းဆက်မှာရေကျက်မတစ်ကောင်ကတေးသေးမင်းမင်းအစာရှာနေတဲ့တခါတည်းအန်ရေထဲမှာကူးခတ်နေတဲ့ငါးတစ်ကောင်ကမြည်သူစိတ်ကူးပေါက်တယ်မသိလူလွန့်ပြီးလေဟာနေအတွင်းမှာခုံပြန်ဝဲလိုက်သေးတယ်ရေကန်စီကိုရေခတ်ရန်လာတဲ့ခင်လေးနဲ့ရွာဦးဖုံးကြီးကျောင်းစီမှပြန်လာတဲ့လူပြူကြီးကိုဖိုးဆောင်တို့ကံမောင်မော်ရှိကိုကိုပင်ကြီးအောက်မှာစုံစည်းကြတယ်။ကိုကိုပင်ကြီးကအယိတ်အဝါဒကောင်းလာတယ်။ညနေပိုင်းကြနေဖြစ်တာကြောင့်အပူရှင်ယောနေတယ်လို့လေငင်းလေးများတိုက်ခတ်နေမှုကြောင့်ပူအိုက်မှုကိုယောနေစေတယ်။ကိုဖိုးဆောင်ရဲ့ရှေ့မှာရေအိုးလေးပိုက်ပြီးရက်နေတဲ့ခင်လေးကကောင်းငုံနေပါတယ်ခင်လေးနဲ့ဆုံတွေ့နေခြင်းကြောင့်ကိုဖိုးဆောင်တယောက်ကြားရည်လွတ်တယ်လို့အစက်မပြတ်စကားပြောနေပါတယ်။ရင်တွင်းလှုပ်ရှားမှုအပြင်နဲ့ကိုဖိုးဆောင်ပြောလေသမျှကိုခင်လေးကတီငိန်စွာနေ။ကိုဖိုးဆောင်အနေနဲ့တခြားရွာကအချောလာတွေကိုပဲပြောတင်ပြောထိုက်တဲ့ရည်စားစကားကိုတစ်ခုလက်တလင်ကွာဖြစ်တဲ့ကျမကိုလာပြောနေတာကကိုဖိုးဆောင်မှနင့်နာနေတယ်ဆိုတာမသိလို့လားရှင်။ကိုဖိုးဆောင်ကခင်လေးကိုငေးမော်ကြည့်တယ်ကျုပ်နင်းနာရဲဆိုတာထက်တစ်ချိန်လုံးကရင်ဖွင့်မယ်လို့ဆုံးဖြတ်ထားတဲ့ကျုပ်ချစ်တဲ့သူကိုအခုအချိန်နေကြမှဖွင့်ပြောရတာကိုကြည့်ရင်ကျုပ်ရဲ့အချစ်တွေဟာဘလောက်နက်နက်ရှန်ရှန်ရှိမယ်ဆိုတာခင်လေးမစင်စားမိဘူးလားဗျာခေါင်းငုံပြီးနားထောင်နေတဲ့ခင်လေးကိုကိုဖိုးဆောင်တယောက်အဆက်မပြတ်ရင်ဖွင့်နေပါတယ်တကယ်တမ်းပြောရရင်တော့ခင်လေးကိုရွှေသီးနဲ့လက်မထက်ခင်ကလေးကခင်လေးကိုမြစ်တာတက်ဝင်မိတာကြုတ်ပါဗျာလူကြီးချင်းသဘောတူလို့ခင်လေးတယောက်ကိုရွှေသီးကိုလက်ထပ်လိုက်တယ်ဆိုတာကြုတ်သိပါတယ်ခင်လေးနာမှာကိုရွှေသီးရှိနေမယ်ဆိုရင်ကြုတ်ခင်လေးကိုချစ်တဲ့အချစ်ကိုထောက်ရတင့်ထားမှာပါအခုဟာကခင်လေးကကိုရွှေသီးနဲ့လဲကြွားရှင်းပြီးပြီမို့ကြုတ်လေမရှက်နိုင်မကြောက်နိုင်ခင်လေးကိုရင်ဖွင့်မိတာပါခင်လေးကိုကြုတ်လက်ထပ်ပြရစီဗျာခင်လေးကကိုဖိုးဆောင်ပြောသမျှစကားကိုနားထောင်ပြီးရွှန်းဆိုတဲ့မျက်လုံးများနဲ့သူ့ကိုငေးကြည့်နေမိတယ်။အမှန်စင်စင်ခင်လေးတယောက်ကိုရွှေသီးနဲ့အိမ်တော်မကြခင်ကိုနော်ကိုင်ဘဝကပဲကိုဖိုးဆောင်ကိုစိတ်ကစားမိပါတယ်။ကိုဖိုးဆောင်ကလူရိုးလူအလူပြိုကြီးဖြစ်တာကြောင့်ခင်လေးကသူ့ကိုစိတ်ဝင်စားတာကိုမသိခဲ့ပြီးကိုဖိုးဆောင်ကလည်းခင်လေးကိုချစ်မိတော့လေရင်ထဲမှာပဲကြိတ်ပြီးခံစားနေတယ်။ရင်မထုတ်ဖော်လို့မပြောခဲ့ပြီးဒီလိုနဲ့သူမသိငါဘဝနဲ့အချိန်ကြာမြင်ခဲ့တယ်မကြပါဘူးခင်လေးရဲ့မိဘများနဲ့တရသောကိုရွှေသီးရဲ့မိဘများဆက်သွဲပြီးစီးဆက်ကြောင်းလန်းနားပေါက်တဲ့မကြမတင်တဲ့ကာလမှာမင်္ဂလာလက်ထပ်ပွဲကျင်းပခဲ့ကြတယ်ကိုရွှေသီးနဲ့ခင်လေးတို့ရဲ့မင်္ဂလာကြော်ပွဲကိုခင်လေးတို့မိဘများအိမ်မှာကျင်းပပြီးမင်္ဂလာအခမ်းပွဲကိုတော့ကိုရွှေသီးတို့ရွာမှာပဲကျင်းပကြတယ်ခင်လေးတို့မင်္ဂလာပွဲကြောင့်ကိုဖိုးဆောင်တယောက်လူမသိအပူမိခဲ့ပြီးဝမ်းနဲ့ကြေကွဲခြင်းများကိုမျက်ရည်ဝဲတဲ့အပြုံးများနဲ့တစားစင်ခဲ့ရတယ်။ရွာရဲရှိခင်လေးရဲ့မင်္ဂလာလက်ထပ်ပွဲမှာလေကိုဖိုးဆောင်တယောက်လူငယ်များကိုဦးဆောင်ပြီးကူကြီးလှုပ်ကင်ပေးခဲ့တယ်လို့ကိုရွှေသီးတို့ရွာမှာမင်္ဂလာအခမ်းပွဲလုပ်တဲ့အခါမှာလေလူကြီးများရဲ့တောင်းဆိုချက်အရလူကြီးသူမများနဲ့လိုက်ပါခဲ့ရတယ်။ကိုဖိုးဆောင်ရဲ့ဖြစ်ရက်များကိုခင်လေးတယောက်မသိလိုက်မသိပါသာရှိခဲ့တော့လေသူစင်ကကိုဖိုးဆောင်ရဲ့နှလုံးသားဝေဒနာကိုကြံကြံတန်တန်ထမှန်ခံစားရတော့ကြည်ကြည်ပြစ်တာကိုပေးဝေခံစားရတာကြောင့်မိမြခံစားရမှာကိုခင်လေးတယောက်စဉ်းစားလာရတယ်။ဟိုလေဟိုကိုဖိုးဆောင်စဉ်းစားပါအောင်ရှင်။ကိုဖိုးဆောင်ကမိမရှုပ်ရှက်ကင်းတဲ့လူမျိုးကြီး။ကျမကတခုလက်အိမ်တော်ပြက်လေ။ကျမဘဝကမထူးပေမဲ့ကိုဖိုးဆောင်အနေနဲ့တင့်တော်ပါမလားရှင်။ကိုဖိုးဆောင်တို့ရွာမှာအပြူရီပေါ်မှာပေါ်ပါခင်လေးရဲ့စကားကမိမိရဲ့စကားကိုပေါ်ပေါ်တန်တန်လို့ယူဆမိတာလားမသိကိုဖိုးဆောင်ရဲ့အတန်ကမာလာပါတယ်သို့တော်လေသူ့ရဲ့မျက်နာကညှိုးနွမ်းနေသည်ပမာဘ
ဘလူပြောလိုက်တာပါလေခင်လေးရေကျုပ်ရဲ့အချစ်တွေကခင်လေးပြောရလောက်အောင်အဘိုးသားဆန်နေပြီလားကျုပ်ချစ်ကခင်လေးအတွက်ဆိုရင်ရေချမီးချခံနိုင်တဲ့အချစ်မျိုးပါဗျာမျက်နှာငယ်လေးနဲ့အချစ်ရှင်းတန်းဖွင့်နေတဲ့ကိုဖိုးဆောင်ကိုခင်လေးတယောက်မော်ကြည့်မိတယ်ခင်လေးကလည်းတလင်းကွာတစ်ခုလက်ဖြစ်တော့လေဒီချိန်တခါမှချီရင်ဆိုခဲ့ဘူးချင်းမခံခဲ့ရတော့ဒဇင်းယောက်ျားရဲ့အပြိုးဆိုနူးညံ့မှုများပေါ်မှာရှင်းခုံမိပါတယ်လိုက်ပို့မိပါတယ်ဒါအပြင်အိမ်တော်ရဲ့အစင်မပြေမှုများစွာနဲ့ကြွားရှင်းခဲ့ကြတဲ့ကိုရွှေတိရဲ့မျက်နှာမဲမဲကိုတွေ့မြင်မိပြန်တော့ခင်လေးရဲ့မျက်နှာမှာညှိုးငယ်မှုများစွာနဲ့တော့ကိုဖိုးဆောင်ရဲ့ကမ်းလှမ်းမှုနှလုံးသားစီစဉ်ကိုခင်လေးကမြည်သူတုတ်ပြန်ရှာမေမသည်ရိုသားပြောင်းမတ်တဲ့ကိုဖိုးဆောင်ကလည်းချစ်တဲ့ခင်လေးစီမှကမ်းလင်းလိန်တို့မျောကိုချင်းအားနဲ့ငီးကြည့်နေတာကလည်းဂယုဏသက်စရာပါခင်လေးကကောင်းကိုတွင်တွင်ငုပ်ပြီးဆုံးဖြတ်ချက်တစ်ခုချဖို့ရာကြည်တုံချတုံဖြစ်နေစဉ်မှာကိုဖိုးဆောင်ကလေးရတပြတ်ခင်လေးရဲ့လက်ကလေးကိုဖမ်းကင်ပြီးပြောလာခဲ့တယ်စိတ်စိတ်နေချင်းဟာသဘောတူချင်းလို့ကြုံမှတ်သားဘူးတယ်ဒါဆိုရင်ခင်လေးခုလိုနှုတ်စိတ်နေချင်းဟာသဘောတူတယ်ဝန်ခံတယ်လို့မှတ်ချက်ချရတော့မှာပဲခင်လေးရဲ့လက်ကလေးများကိုစုပ်ကင်ထားတဲ့ကိုဖိုးဆောင်တယောက်သူမရဲ့လက်ကလေးများအေးဆန်နေတာကိုသတိထားလိုက်မိတယ်ခင်လေးတယောက်တီရွာသားကိုရွှေသည်နဲ့ကြွားရှင်းခဲ့သည်မှာတနေ့ပြေးမြောက်လို့လေးလာပင်ဆုံးခဲ့ပြီဖြစ်တယ်ခင်လေးရဲ့မိဘများမှလည်းသမီးဖြစ်သူခင်လေးကိုတရွာသားကိုရွှေသည်နဲ့လက်ထပ်ပေးခြင်းကိုမှားခဲ့တယ်လို့နောင်တာများစွာနဲ့တွေးမိတိုင်းတဖွာဖွာပြောကြဝန်ခံခဲ့ပါတယ်ခင်လေးကလည်းမိဘများကိုအပြစ်မဆိုမိမိဝေးရှိလို့သာလို့တရားနဲ့ဖြေနိုင်ခဲ့တယ်မိသူပင်ဆိုစီခင်လေးရောမိဘများပါတရွာသားကိုရွှေသည်ရဲ့နောက်ကျောင်းကိစ္စအဝဝကိုအနုလုံပဏိလုံတိကျသူများမဟုတ်ကြားအောင်သွေးကောင်းမှုနဲ့အမြင်ရုပ်တက်ချင်းနေပေါ်မူတည်ပြီးသဘောတူပေးစားခဲ့ခြင်းဖြစ်တဲ့ရွှေသည့်ရဲ့မိဘများကလေယာချောင်းများအင်းအိုင်များကိုအများစားပိုင်ဆိုင်ခြင်းဆိုတဲ့ရုပ်တက်အမြင်ရရွှေသည့်နဲ့မိမိတို့သမီးခင်လေးကိုပေးစားခဲ့ခြင်းဖြစ်တဲ့အခုတော့အမကြီးမားခဲ့ပြီဆိုတဲ့စိတ်ဒစားနဲ့ရှိစဉ်နောက်စဉ်ဆုံးပါခဲ့ကြတဲ့ရွှေသည်ကမိမဆုံးမဖာမဆုံးမလို့ခေါ်ရလိမ့်မလားမိဘရဲ့ပြောဆိုဆုံးမမှုများကိုမျက်ကွယ်ပြုပြီးထင်ရဆိုင်နေတဲ့သူဖြစ်တဲ့လောင်ကစားအထူးဝါသနာပွားသလိုအရက်နဲ့မိမကိုလည်းမကင်ခဲ့ပါအလုံးမေမေရရမရှိတဲ့ပြင်မိဘလက်ငုတ်ဖြစ်တဲ့ရိုးရအလုံးလို့ခေါ်ကြမိလေယာချောင်းမြောင်းများကိုငဲလို့တော့မကြည့်ခဲ့ပါခင်လေးကမိမိယူတဲ့ခင်မွန်းယောက်ျားရဲ့ဇာရိတမန်တိုင်ကိုတီးရှိတဲ့အခါမှာလွန်စွာစိတ်ထိခိုက်ခဲ့ရသည်သို့တော်လေမိဘများကိုတော့အပြည့်ပုံမချပေမိမိရဲ့ကံကြမ္မာကိုပဲတရားသဘောနဲ့ရှုမြင်ခဲ့တယ်ရွှေသည်နဲ့ပေါင်းသင်းနေတဲ့တနေ့ခွဲကာလအတွင်းမှာသတ္တမီတဦးတယောက်မှမရရှိခဲ့ပါဘသူမပြုမိမိမှုဆိုသည့်ပမာဖြစ်ခဲ့ရတာကြောင့်ခင်လေးရဲ့မိဘများဆုံးပါသွားရခါခင်လေးကမိဘများချမ်းလက်ခဲ့တဲ့လေယာများကိုစရင်းကားနဲ့လုကင်ပြီးအတော်တယောက်နဲ့တူနေထိုင်ခဲ့တယ်။တခုလက်တကောင်ကျော်ဘဝနဲ့လူဘဝလမ်းကိုစံတဝဝရှောက်လန်းနေတဲ့အခိုက်မှာလူပြိုကြီးကိုဖိုးဆောင်ရဲ့မေတ္တာကမ်းလှမ်းချက်ကိုပထမဆုံးကြားခဲ့ရခြင်းဖြစ်တဲ့ဒီလိုနဲ့ကိုဖိုးဆောင်ရဲ့တောင်းဆိုမှုကိုခင်လေးတယောက်လက်ခံရန်ဆုံးဖြတ်လိုက်ပါတယ်။ယောက်ျားတယောက်နဲ့ပေါင်းသင်းလက်ထက်လို့ခင်မွန်းယောက်ျားရဲ့အပြုမှုဇယိုက်လက္ခဏာများမကောင်းခြင်းကြောင့်နှစ်ဦးသဘောတူကွာရှင်းပြည့်စဲ့ပြီးတဲ့နောက်မှာနောက်ထပ်ယောက်ျားတဦးနဲ့တမန်အိမ်တော်ပြုခြင်းကအမျိုးသမီးများအတွက်အတော်ကြိုးစားဆုံးဖြတ်ရတဲ့ကိစ္စဖြစ်ပါတယ်။ခင်လေးရဲ့ကိစ္စကလည်းအတော်ခက်ခဲတယ်လို့ဆိုရပါမယ်။တရွာသားရွှေသည်နဲ့ကြွားရှင်းပြီးတရွာရဲသားခိုးဆောင်နဲ့အိမ်တော်ပြုမယ်ဆိုတဲ့သတင်းစကားကြောင့်ခင်လေးမှာတရွာလုံးရဲ့ကဲ့ရဲ့ဆောင်းမြောင်းအတင်းပြောခြင်းကိုအလူလဲခံစားခဲ့ရတယ်။မိသူပင်ဖြစ်ပါစေ။ခင်လေးကလောကဒဏ်ကိုကြံ့ကြံ့ခံနိုင်သည့်အလားလူပြိုကြီးကိုဖိုးဆောင်ကိုဘဝလက်တွဲပေါ်ဖြင့်တသက်သာလက်တွဲတော်ရန်ဆုံးဖြတ်ချက်ကိုပိုင်ပိုင်ချခဲ့တဲ့တဦးနဲ့တဦးအကျဉ်းသာချစ်ချင်းများကိုအခြေခံထားတော့အကျဉ်းယုံလက်ထပ်ခဲ့တဲ့သူတို့နှစ်ဦးမှာမေတ္တာစင်မေတ္တာမှန်ကိုတွေးသည့်တပွဲမုံမဆုံမြေမဆုံပျော်ရွှင်ခဲ့ကြတယ်ကြည်နူးခဲ့ကြတယ်
နှစ်တနည်းရဲ့ရာသီသုံးလီပြောင်းလဲခဲ့တာနဲ့အမျှခင်လေးတယောက်သမီးငယ်တဦးကိုမွေးဖွားခဲ့တယ်။အသက်ကြီးမှဖူးဆာဆုံးခဲ့ကြတဲ့ဇနီးမောင်နှံတို့ရဲ့သမီးငယ်လေးမှာကျန်းမာရေးချူချလာတယ်။မွေးကလေးကပေါင်မပြည့်တဲ့အပြင်အောက်ဆီဂျင်ပေးရသည်မှာရှက်ပေါင်းများစွာစီးရရှိန်နဲ့ကျန်းမာလာသလိုရှိတော်လေဈေးပြက်လက်တာနဲ့ချူချမြင်ချူချနေတတ်တယ်။တခါတရံရာသီအလိုက်ယောဂများကလူမမယ်ကလေးကိုအမြဲဒုက္ခပေးတတ်တယ်။ကိုဖိုးဆောင်ကသူ့ရဲ့သမီးကိုချစ်တယ်။ခင်လေးကလည်းမိမိရဲ့ရင်သွေးကိုချစ်ပါတယ်။မိသူပင်ဆိုစီဤမြယောဂထူတဲ့သမီးငယ်ရဲ့ကံကြမ္မာအတွက်အကောင့်ထက်အဆိုးဖြစ်တာကိုသူတို့နှစ်ဦးမကယ်စေနိုင်မတတ်နိုင်ရှာပြီးပရိဒေဝသောကမိများလောင်ကျွမ်းလျက်ရှိနေရသည်မိခင်ဖြစ်သူခင်လေးမှာကလေးတစ်ခုခုဖြစ်လေတိုင်းခြေမကိုင်းမိလက်မကိုင်းမိဖြစ်ခဲ့တော်လေကိုဖိုးဆောင်ကတော့ကလေးကိုချီးပိုးပြီးနီးစက်ရဆေးရုံတရုံနဲ့မြူဆေးရုံများကိုလှဲနဲ့ကတုတ်ကယုတ်သွားလေရှိတယ်မိခင်ဖခင်တို့ရဲ့မေတ္တာစေတနာကရုဏာတို့ကြောင့်သူတို့ရဲ့သမီးငယ်လေးမှာပြန်လေလို့ကျမ်းမာလာရမည်ဖြစ်တယ်။ဒီလိုနဲ့ကလေးမှာချူချမှုလွန်ကဲတော်လေမိဘတို့ရဲ့စေကုသမှုကြောင့်အခလေရွယ်ကိုယ်တော်ရောက်လာခဲ့တယ်။သူတို့ရဲ့သမီးလေးကိုခေလန့်ဆန့်လို့အမိခေါ်တွင်စေတယ်။ကလေးရဲ့ဘဝကိုညှိုးနွမ်းမှုမရှိတော်ဝရကြည်လင်လန်းဆန်းစီရန်ဆိုတဲ့စေတနာရည်ရွယ်ချက်နဲ့ခင်လန်းဆန်းလို့အမိတွင်စေခဲ့ခြင်းဖြစ်ပါတယ်။ကုဖူးဆောင်တဲ့ခင်လေးတို့ပိုင်ဆိုင်တဲ့လေမြောက်မှာထွက်ရှိတဲ့ဝင်းငွေမြတ်စိုးများကနှစ်စဉ်နှစ်တိုင်းခင်လန်းဆန်းကိုစိတ်ကူတာနဲ့ဂုဏ်လေးရှိတယ်။ဒါကြောင့်ကိုဖိုးဆောင်တယောက်လေပြီးတာနဲ့မပေးဆိုင်ရတဲ့မြေလို့မြေရိုင်းများရှိပါကကွက်လက်မထားနိုင်တော့တီးပင်စားပင်မှန်သမျှအကုန်ဆိုင်ရတဲ့ဒီလိုနဲ့ပဲကိုဖိုးဆောင်တို့လင်းများနှစ်ဦးရဲ့သာသမီအပေးချစ်တဲ့အချင်းနဲ့ပတ်သက်တော့လူတိုင်းမှာလက်ဖြားခါကြရတယ်ဤသို့သောအချိန်ဒီမှာတပူပေါ်နှစ်ပူဆင်းရတဲ့ပြဿနာတစ်ခုကကိုဖိုးဆောင်တို့မိသားစုထံကိုစိုက်ကပ်လာပါတယ်ဒါကတော့တခြားကြောင့်မဟုတ်ခင်လေးရဲ့ပထမခင်မွန်လောင်းကိုရွှေတီကကိုဖိုးဆောင်ကိုမရခိုးမှုနဲ့တရားစွဲမယ်ဆိုတဲ့အကြောင်းတရားပင်ကိုရွှေတီရဲ့ဆွေမျိုးအများစုမှာအခုလိုချိန်နေကြမှာတရားစွဲဆိုခြင်းမပြုရန်လက်လျှော့ရန်ရွှေတီကိုဖြောင်းဖြားကြတော်လေနားမထောင်ခဲ့သူမှာရွှေတီပင်ဖြစ်တယ်သူစင်ကခင်လေးနဲ့ရွှေသီးတို့ပေါင်းသင်းစဉ်ကာလများမှာရွှေသီးကစူးသွမ်းလုံမာမှုများပြားခဲ့တယ်။အရက်တကာလှည့်ပြီးကြက်ဝိုင်းဂျင်ဝိုင်းများကိုလောင်းကစားလုပ်လေရှိတယ်။ရွှေသီးရဲ့မိဘများကတော့တိတ်မဆိုးလာပြီးရွှေသီးရဲ့အဖေကဆိုရင်လုံမရဲ့ရွှေသီးကြောင့်အားနာလိုက်တာလုံမနဲ့အเจ้าမပါခင်ကလေးကဒီကောင်အတော်စူးသားကလားဒီကောင်ချင်းချင်းမသေးတော့ဆိုပြီးလုံမနဲ့ပေးစားကမှလုံမကိုမစိုးထားနဲ့အဖေတို့ကိုအရွဲတိုက်တဲ့ကောင်းမေခင်လေးကတော့ဘာမှမပြောခဲ့ပြီမိဘများရဲ့အလိုဆန္ဒရာရွှေသီးကိုလက်ထပ်ခဲ့တော်လေရွှေသီးပေါ်မှာမိသူများခံစားမရခဲ့တာကြောင့်သူမအနေနဲ့ရွှေသီးဆိုးတယ်ကောင်းနေမသိရွှေသီးကလည်းရွှေသီးပင်နေတကာရက်တကာမူးယူလို့မလုံလောက်ပြီအိမ်မှာမူးယူပြီးခင်လေးကိုနှိမ့်ဆက်ကလူလှုပ်လေရှိရင်ခင်လေးနဲ့ပတ်သက်လို့ရွှေသီးကသူ့ရဲ့မိဘများနဲ့စကားအခြေတင်ပြောကြရတယ်။တခါမှခင်လေးကိုတခြားသူနဲ့ဆဲဆိုသမို့တော့ရွှေသီးကိုသူ့ရဲ့အဖေကပြောမရထိတ်မရတော့ထူးကျိတ်ဆုံးမခဲ့ရတယ်။ထိုကိစ္စနဲ့ပတ်သက်လို့မိမိလက်သီးထိုးခံရခြင်းမှာခင်လေးကြောင့်လို့ဆိုပြီးခင်လေးကိုရိုက်ပုတ်လို့အင်းကနှင်ချတယ်။ခင်လေးကလည်းမချစ်မနစ်သက်တဲ့သူနဲ့ကြာရှည်စွာမပေါင်းသင်းလိုတာကြောင့်ရောက်ကမများကိုကရော့ပြီးမိဘများရှိရာရွာကိုပြန်ခဲ့တော်တယ်။ဒီလိုနဲ့ရွှေသီးနဲ့ခင်လေးတို့တရားဝင်ကွာရှင်းခြင်းမဟုတ်ဘဲနှင်းနဲ့ကြည့်ပြီးကွာပြဲကြခြင်းဖြစ်တယ်။ရွှေသီးအနေနဲ့မိတို့သဘောရှိတာကိုမသိတော့လေခင်လေးကတော့ရွှေသီးပေါ်မှာစိတ်ကုန်ခံပြီးတသက်မပေါင်းသင်းရန်ဆုံးဖြတ်ထားခဲ့ခြင်းဖြစ်တယ်။ဒါကြောင့်ပဲခင်လေးရောကိုဖိုးဆောင်မှာဥပဒေနားမလည်ခြင်းလို့ဆိုရမလားမပြောတတ်ပြီးအလော30လက်ထက်လိုက်ခြင်းကပဲတရမလမ်းကြောင်းနဲ့ညီစွန်းနေခြင်းပင်ဖြစ်ပေမယ့်ကိုဖိုးဆောင်နဲ့ခင်လေးလက်ထက်စဉ်ကရွှေသီးကလောင်းကစားမှုရိုင်းမှုတို့နဲ့ထောင်နှန်းဆန်နေခြင်းဖြစ်တဲ့ရွှေသီးကခင်လေးတို့အိမ်တော်ကြီးကိုဖျက်လို့ဖျက်စီးလို့ရန်ထောင်ထဲမှာပဲကြံရွယ်ထားပုံရှားတယ်။ကြံရွယ်ထားတဲ့အတိုင်းပဲထောင်ကထွက်လာတာနဲ့ခင်လေးကိုတရားစွဲရန်ပထမခြေလှမ်းအဖြစ်ဆောင်ရွက်ခဲ့တယ်။ပထမမှာကိုဖိုးဆောင်တို့ကကလေးမမမကျန်းဖြစ်နေတာကြောင့်ရွှေသီးရဲ့
သနာရှာမှုကိုမတိခဲ့ပြီးမကြားခဲ့ပြီးကြားရတဲ့အခါမှာကိုဖူးဆောင်ကရွေသည်ကတော့မစားရတဲ့အမေသဲနဲ့ပတ်နေပြီခင်လေမရခုမှုနဲ့ငါကိုတရားဆွဲပြီးထောင်ချဖို့ကြံစီနေကြပြီအဲ့ဒီတော့ကခင်လေအနေနဲ့ရွေသည်ကိုတရားရုံးတစ်ခုခုဒါမှမဟုတ်ကြေးရွာလူကြီးတွေရှိမှကွာရှင်ပြက်စေးရမှာခင်လေးဒီပြဿနာကိုမလုံးလိုက်ဘူးနဲ့တို့တယ်အဲ့ဒီချိန်ကခင်လေးလဲရွေသည်ရဲ့အရိုက်ပုတ်ဆဲဆုံမှုတွေကိုမခံနိုင်တာပဲသိတယ်ရွေသည်မိဘတွေကလည်းခင်လေးကိုတနာပြီးရွေသည်လိုစိုးမိုက်နေတဲ့သူရဲ့ဇနီးအဖြစ်မရှိသင့်တော့ဘူးသူတို့သားရွေသည်နဲ့မပေါင်းနဲ့ဆိုလို့တော့ခင်လေးလဲဒေါသနဲ့အပြီးစင်းနေတာအဲ့ဒီချိန်ကစပြီးရွေသည်နဲ့ခင်လေးပြက်စဲခဲ့တာနှစ်တွေကြာခဲ့ပြီပဲအခုချိန်နေမှာတော့ကိုဖိုးဆောင်ကိုအရေးယူတာကိုကျမလက်မခံပါဘူးတကယ်တမ်းပြဿနာလောက်လာရင်တော့ရှင်းနေငှားတင်ငှားမယ်ကိုဖိုးဆောင်တမီးငယ်ခင်လန်းဆန်းရဲ့ယောဂဗယထူပြောမှုကြောင့်စိတ်ဆင်းရဲနေတဲ့ကိုဖိုးဆောင်တို့မှာရွှေသီးကရေနှစ်သူကိုဝါနဲ့ကူထိုးနေသည့်နေ့တနေ့မှာပြဿနာရှာလာတယ်ထိုပြဿနာကဥပရေပေါင်းတွင်တရားရုံးမှာမဟုတ်ပြီးယောဂနေမြို့ကိုသွားတဲ့လမ်းမှာဖြစ်တယ်တို့ပြဒနာကကိုဖိုးဆောင်ရဲ့တီးခံနိုင်တဲ့စိတ်များမခံမရနိုင်စွာပေါက်ကွဲထွက်စေခဲ့ပြီးဖြစ်တော်တယ်။ကိုဖိုးဆောင်တို့ဇနီးမောင်နှံအဖို့ထိုနေ့ကအဆိုးသုံးသောကာကြမ္မာတစ်ခုငင်ခဲ့တယ်လို့ဆိုရတော်မယ်။တမီးဖြစ်သူခင်လန်းစားလေးအပြားဝင်လို့တမခန့်ချမခန့်ဖြစ်နေတာကြောင့်အဆိုးရင်လုံးနဲ့ကိုဖိုးဆောင်နဲ့ခင်လေးကလှဲတက်ပြီးမျိုးစည်းယုံကိုတောကများစွာနဲ့ကလေးကိုပိုက်ပြီးနွားလေးကိုအပြင်းနှင်လာခဲ့တယ်။အချိန်ကအပုတ်ချိန်ဖြစ်တယ်။နေဝင်ဖြိုးဖျားရွာမအထွက်ပုံကြီးချောင်းလော်နေနေရာလေလေးငါးကွက်လေလန်းချောင်းပေါ်မှာဓာတ်ချောင်းနဲ့အယံမှုနေတဲ့ရွှေသီးနဲ့ကြုံရတော့တယ်။ရွှေသီးကလက်အရှိမရက်နေတယ်။လက်ကိုရက်တန့်စီပြီ။ခင်လေးနောက်မီလေးမစဉ်းစားအခုလက်ပေါ်ကစဉ်းစားရွှေသီးကရုံးရင်စွာဆဲဆိုပြီးခင်လေးကိုလက်ပေါ်ကစင်ခိုင်းနေအပူအကြီးလို့တတိလက်မတက်ဖြစ်နေတဲ့ကလေးရဲ့အခြေအနေကြောင့်စိုးရိမ်လွန်ကဲနေတဲ့ခင်လေးကလက်ရှိကနေဖေပေးပါကိုရွှေသီးရဲ့ကျုပ်တို့ရဲ့ကလေးကျမ်းမာကြီးကအရန်ရေးကြည့်နေလို့ကျုပ်တို့ကိုသွားခွင့်ပြုပါပြဿနာရှိရင်လည်းနောက်မှရှင်းကြတာပေါ့ဖေပါတော့ဖေပါခင်လေးကမိတို့ပဲတောင်းမှန်စေကမူရွှေသီးကလက်ရဲ့အရှိကနေမဖေရေးချမဖေလူစိတ်ကြွယ်ပြောင်းနေတဲ့ရွှေသီးကမဖယ်ဘူးခင်လေးနင်ဟာငါမိမပါအခုစင်းငယ်စမ်းကိုကောင်ကငါမိမကိုခိုးတယ်မရက်ခုသူ့ကိုတရားဆွဲမယ်ထောင်ကျစေရမယ်ကိုဖိုးဆောင်ကတီးခတ်နိုင်သမျှကိုတီးခတ်နေကဲဖေပါဗျာခမမကြေနပ်နိုင်တဲ့ပြဿနာရှိရင်ဥပဒေတိုင်းလုပ်ဗျာအခုချိန်နေမှာတော့ကျုပ်တို့သမီးလေးတတိမရဖြစ်နေလို့အချိန်မီစေးရုံကိုသွားရမှာမို့ပါဗျာကျုပ်အနုညွတ်တောင်းမှမာရီမရဘူးကွာခင်လေးအဲ့ဒီကလေးကိုထားခဲ့ဟေးဘောကစင်းသားအေးမစင်းရင်တော့ငါဆိုးမဆိုးနဲ့နော်ခင်လေးဟောဒီမှာတွေ့လားကိုဖူဆောင်ကစိတ်ဆိုးဒေါသထွက်လာတာကြောင့်တောက်တစ်ချက်ကိုခောက်လိုက်တယ်ဒိုစင်ခင်လေးစီမှထိတ်လန့်တကြားနေအမလီလုံးပါအောင်ကိုဖူဆောင်ရေဒီတခါကျမတို့သမီးလေးကိုကျိုးနေပြီနဲ့တူတယ်ခင်လေးရဲ့ရင်ခွင်ထဲမှာပိုက်ထားတဲ့ကလေးငယ်ကမျက်ဖြူလန်းလျက်ရှိနေတယ်ကိုဖိုးဆောင်ကစိုးရိမ်ထိတ်လန့်စွာနေ။တမီးတမီးလေးတမီးခင်လန်းစံခင်လေးမှာတမီးရဲ့ဖြစ်ရက်ဆိုးကြောင့်ချိန်မကိုင်းမိလက်မကိုင်းမိဖြစ်နေတယ်။ဒုစင်ခဏမှာပဲတမီးငယ်ကအကြောတစ်ချက်ဆွဲသွားပြီးငြိမ်သက်သွားတော့တယ်။တမီးအမလီတမီးရေတမီးလေးပေါ်မှာတမီးသေးဆုံးချင်းပေါ်ကိုဖိုးဆောင်နဲ့ခင်လေးတို့နေရာအသေးနှလုံးကိုမီးလောင်ကြွမတက်ခံစားနေရတာကြောင့်ပဝင်းချင်းကိုမကြည့်နိုင်တော့သမီးကိုဖတ်ပြီးငိုပွေးဆင်နေကြတယ်။လက်ရှိတဘိုးနားမှာရက်နေတဲ့ရွှေသီးကထွိဟေးခင်လေးလဲဘော့ကစင်းမလားမစင်းဘူးလားဒါမှမဟုတ်ငါလာရမလားရွှေသီးရဲ့အတန်ကိုကြားရတဲ့ကိုဖိုးဆောင်ကသမီးငယ်ရဲ့ဆုံးပါမှုမှာရွှေသီးကြောင့်ဆိုတဲ့အတွေ့ရောက်လာတာနဲ့ဝမ်းနေခြင်းကြေကွဲခြင်းယူကျုံမရခြင်းစသည်တို့ကချက်ချင်းဆိုသလိုပဲဒေါသအမျက်ဖြစ်ပြောင်းလဲလာခဲ့တယ်။ကိုဖိုးဆောင်ရဲ့အမျက်ဒေါသတို့နဲ့ကြေလောင်လာတဲ့ဒေါသတန်ကတုံလုံးခြောက်ခြားပွေရာဖြစ်နေတယ်။ရွှေသီးမင်းကြောင့်ငါသမီးမတည်တည်မင်းနဲ့တည်ရပြီ။မ
mình lại đi lô cao này mà đàn nào cháu. Mình cũng ngạc của anh tập đi, đi qua cô bố mấy quá. Biểu biểu sổ sổ, lê bò gà không chào bì nào, xuê đi em nhận nà gô, lê đi nè, giá đại thú lại bì, xuê đi là gà đá xì gô, xuê bì lưu rỉnh, kênh lì gà cô phú sáng gô. Cô phú sáng, lê lộ mê nó, tụ đi ra cháu mà hút bì mê, xin cô chá mà, trong nế của cháu mà khả năng mù hút xin. Tin chào, tâm mì lì xì yong gô, ở chê mì yào xì chê mì xì, lê mà cháu gà đá bì, tì xông yà rì sổ rì em nhìn gà, phèo lù mì chá rô bì. Đó đã xây đồ gà, cô phô sao yên ngay đây gồ cháu khe bì mô, xin chinh đồng tìa kinh huy kê yào yên. Lẽ thế gồ cháu xí đề trà gồ, cô phô sao ngạm nhau lấy thịt khả mà, huyên lưu xê xê ní lâu ní yê, ở liên yào yê thịnh hà mù cháu, trả mà là khả nê phía tòa chá rí. Cô yô gà yà lê ní đê, xuê đi yê khả nà gồ bò gồ, cô phô sao yê bà yê đoàn này nê trà chà mẹ gà, chá yào lìa xì ní rí. Khi lý tiêu, tôi yên tâm ý nghề của bài thuê bì, ngủ sai mà xe phiên ý à xa rình, mà cha mì mà nê lâu nguyên nô mì. Mì tu bình xô bà xí, lê bò mà tâm ý của ai à bà yà phát thuê bì, xây mà chá mà tu bà mà ô ngô nì rì, khen lý gà lạc, à cha bà mẹ xóa nì, à tà huyên nì châu nhì nì rì, xuy đi cô, xây mà chá mà tu bà mà, trả nì à xa mà bia xa lạc khô nì rì, cô phu sao gà lạc. Sông ba tỏa xa lì rì, tà mì lì khen lan xa gà lạ gọng, tì chín xu nè tì xu nì rì, xuy tì gà lạ gọng, lô gà tàm ra tì à thà bò ì à, gàn chà mà yè tà gào mẹ lù khó xu xa rò mì. Tì lô nè, nào phà mà mì tì nì rì, nì lô chì gà lì, mẹ chà mì mà quê bèo tỏa rò mì. Sa yì tù. Hò kì, xà lan lì gà rò, tì nì à mà bì, bì xông lù tỏa bà rì xìn. Nà xì à bì kê chà rì, tù ú tiêu chín xì rai gù, à thù bình chì xù tè mà rì xìn. À kù lù, xì huyên xà bùi à, xà lan lì mẹ gù tìn xà bì rì, chà mà yì, à mà YouTube channel lì gù lì, subscribe lì nè thà kè bì bù, tàu xù bì à xì xìn.